ကျွန်တော်နာမည်ကဆရာဂျေးမ်စ်ဖြစ်ပါတယ်။ဒီချန်နယ်လေးကနေဘာသာတရားဆိုင်ရာဗုဒ္ဓတရားလေးတွေတည်တည်ထိုင်တာလေးတွေလေ့လာပြီးသင်ပြသွားမှာပါ။ကျွန်တော်ရဲ့တင်ဆက်မှုလေးမစတင်ခင်မှာဒီချန်နယ်လေးကို like and subscribe လုပ်ပေးကြပါလို့ချိုတင်တောင်းခံပါရစေ။ဒီကနေ့ကျွန်တော်တို့ဆွေးနွေးသွားမယ့်အကြောင်းအရာကတော့ဘာကြောင့်ဘာသာတရားဟာအရေးကြီးတာလဲ။တခြားလူတွေအတွက်ကဘာသာတရားကအရေးကြီးတာလား။သင်အတွက်ကအရေးကြီးပါသလား။ဒီမေးခွန်းတွေကိုဒီဗီဒီယိုလေးမှာဖြေကြားသွားမှာဖြစ်ပါတယ်။သင်ကြားဖို့မှာပါဘယ်လိုဆုတောင်းလိုက်လို့ဘယ်ဟာကအရင်ပြေးသွားပြီ။ဘုရားမလို့ဒေဝယာနေတည်တည်လေးလွတ်သွားတာကိုလုတ်ခဲ့တဲ့
ဘာသာကိုကျူးလွန်ခဲ့ရင်လည်းပြန်ပြင်ဖို့ခက်ခဲသွားနိုင်ပါတယ်။ဒါကြောင့်ဘာသာတရားဟာနည်းနည်းသိမ်မွေ့လာပါတယ်။ထီလွယ်ရှလွယ်ပါတယ်။လူတယောက်ရဲ့ပြုမှုဟာဒုက္ခယူထားတဲ့ဘာသာနဲ့အများကြီးဆက်နွယ်မှုရှိပါတယ်။ဘာဖြစ်လို့လဲဆိုတော့လူတယောက်ရဲ့ဘဝမှာဘာသာတရားကအရေးပါလို့ပါပဲ။ဒါကြောင့်ဘာသာတရားဟာအိမ်မတန်အရေးကြီးလာပါတယ်။ကမ္ဘာပေါ်မှာ21ရာစုနောက်ပိုင်းကစပြီ
ပေါ်ပါလာပါတယ်လူတွေကလွတ်လပ်မှုကိုမျက်နှိုးလာကြတယ်လွတ်လပ်မှုရှိအောင်နိုင်ငံတော်ဆိုရမြပြည်သူများကြိုးပမ်းလာကြကြတယ်လူတွေရဲ့လွတ်လပ်လို့စိတ်ကအစွန်းရောက်သွားတဲ့ပြောရမလားဘာသာတရားကလူတွေရဲ့လွတ်လပ်မှုကိုဟန်တားတယ်စီးလုံးမှုကိုပြပြစေတယ်လို့ထင်မြင်လာကြတယ်ဘာသာတရားရဲ့အမွေအနှစ်တုန်တင်ချက်ကိုငြင်းငွေ့လာကြတယ်ဒါကြောင့်ဖွံ့ဖြိုးပြီးတဲ့နိုင်ငံတော်တော်များများမှာဒီယူဆမ
တိုင်းကမကောင်းတာလို့ပေါ့မတင်သေးပါဘူးဒါပေမဲ့မိမိတို့ယုံကြည်ချက်အတိုင်းအယူတည်လွန်းတာတော့မဖြစ်သင့်ပါဘူးလူတွေကောင်းအောင်လမ်းမှန်တရားမှန်လိုက်နာနိုင်အောင်မေတ္တာတရားပွားများနိုင်အောင်တင်သေးတာပါဘာသာတိုင်းကလက်ဆုပ်လက်ကမ်းပြုတဲ့အကျမ်းဂန်များဟာလည်းအင်မတန်မွန်မြတ်လာပါတယ်လူတွေကိုနောင်ဘဝမှာကောင်းရမွန်ရာရောက်နိုင်အောင်လမ်းပြပေးပါတယ်ဘာသာရေးကောင်းဆောင်များကလည်းမိမိတို့သက်ဆိုင်ရာဘာသာဝင်များရဲ့အကောင်းကျိုးကိုရှေ့ရှုပြီးအကျိုးဆောင်ကြတာပါအကျိုးဆိုရင်မိမိယုံကြည်ရာသာသနာအတွက်ငယ်ပြူဘဝအဖြစ်မိမိတို့ဘဝကိုဆက်ကပ်ပေးလှူထားကြပါတယ်။ဘာသာတစ်ခုနဲ့တစ်ခုမတင်မြတ်မှုတွေရှိလာပြီဆိုရင်သူ့ဘာသာကိုယ့်ဘာသာဆိုပြီးတော့အဆိုးမြင်ဝါဒတွေဝင်လာလို့ဖြစ်ရတာပါ။ဘာသာတွေကမကောင်းတာမဟုတ်ပဲလူတွေကမကောင်းတာလုံးမီလို့မလုံတင်တာလုံးမီလို့မတင်မြတ်မှုတွေဖြစ်ရတာပါ။ဘာသာတရားကလူတွေကိုကောင်းကျိုးများစွာပေးပါတယ်။ဒါကြောင့်ဘာသာတရားတိုင်းကိုအကောင်းမြင်ဝါဒနဲ့ခြေတက်ရင်သူဟာနဲ့သူကောင်းနေတာပါပဲ။ဘယ်သူတွေဘလို့ပဲမြင်မြင်ဘာသာတရားကလူတွေကိုအကျိုးပြုနေဦးမှာပါပဲ။ဘာသာတရားဟာလူတွေရဲ့အပြည့်ယဉ်ကျေးမှုစတင်ရာလို့လည်းပြောလို့ရမယ်ထင်ပါတယ်။ကမ္ဘာရှေးကြဆုံးစာပေတွေကိုဘာသာတရားတွေမှာပဲတွေ့ရပါတယ်။ခုထိလဲဘာသာတရားကဆက်လက်ထိန်းသိမ်းထားဆဲပါ။သိပ္ပံပညာမထွန်းကားခင်ကလေးကဘာသာတရားကနေစာပေပညာကိုစတင်သင်ယူကြရတာပါ။နိုင်ငံတော်ဖွဲ့စည်းပုံဥပဒေတချို့ဆိုရင်အဲ့နိုင်ငံရဲ့အများစုယုံကြည်တဲ့ဘာသာတရားပေါ်မှာများစွာအခြေခံထားတာကိုတွေ့ရမှာပါ UNESCO လို့ခေါ်တဲ့ကမ္ဘာအမွေအနှစ်စည်းဝင်တဲ့နေရာဒေသတော်တော်များများဟာလည်းဘာသာတရားနဲ့များစွာဆက်ဆက်နေတာတွေ့ရမှာပါဥပမာအဖြစ်ကြည့်ရမယ်ဆိုရင်မြန်မာပြည်မှာဆိုရင်ပုဂံဒေသပေါ့ဒါကြောင့်ဘာသာတရားဟာလူတွေအတွက်မရှိမဖြစ်လိုအပ်ပါတယ်ကမ္ဘာပေါ်မှာပဲဘာသာမှမထွန်းကားခဲ့ရင်လူတွေအခုလိုပညာတက်မြောက်မှုယဉ်ကျေးမှုဖွံ့ဖြိုးတိုးတက်မှုငြိမ်းချမ်းမှုရှိနိုင်မယ်မထင်ပါဘူး။ဒါကြောင့်ဘာသာတရားဟာကျွန်တော်တို့အတွက်အလွန်အရေးပါလာပါတယ်။ဘာသာတရားကလူတွေကိုလူတော်လူကောင်းဖြစ်အောင်နိုင်ငံသားကောင်းဖြစ်အောင်ပြုစုပျိုးထောင်ပေးနေတာဖြစ်တဲ့အတွက်မိမိယုံကြည်ရာဘာသာတရားလိုက်ကျင့်ကြံအားထုတ်ပြီးဒီကမ္ဘာကြီးငြိမ်းချမ်းအောင်ဘေးကင်းလုံခြုံအောင်ကြိုးပမ်းကြပါစို့။အဆုံးထိကျေးဇူးပေးတဲ့အတွက်ကျေးဇူးတင်ပါတယ်။နောက်ဗီဒီယိုတွေမှာပြန်ဆုံကြပါစို့